official server မှာ မကြခင်လာမဲ့ in-game battle fee အပြောင်းလဲများအားလုံးပဲမင်္ဂလာပါ one shot 7 gaming ကနေပြန်လဲကြိုဆိုလိုက်ပါရပြဒီနေ့တော့ပရိသတ်ကြီးတို့ကို advanced server မှာလာထားတဲ့ update တွေက battle fee နဲ့ပတ်သက်လို့အပြောင်းလဲတွေကိုတင်ဆက်ပေးကြပါတယ်ဒီထဲမှာကိုပြောင်းလဲစီခြင်းနဲ့အကြောင်းအရာတွေကို developer VC တိုက်ရိုက်သွားပြီးတော့ပြောင်းလဲခိုင်းလို့ရတဲ့ feature အသစ်တစ်ခုအပါအဝင် in-game ထဲမှာစကေးသုံးတဲ့အခါပို့ပြီးတော့လွယ်ကူအောင်လို့ပြောင်းလဲပေးထားတဲ့လမ်းညွှန်စနစ်အသစ်လေးလည်းပါနေပါတယ်ကဲဘာရီများဖြစ်မလဲဆိုတော့ကျွန်တော်နဲ့အတူတူကြည့်လိုက်ကြရအောင်ပါပထမဦးဆုံးပြောချင်တာကတော့အခုလက်ရှိ Mobile Legends ရဲ့ Advanced Server Update မှာ Battle Fee ကကိုမကြိုက်တဲ့ပြောင်းလဲစီခြင်းတဲ့အရာတွေကို Developer VC ကိုတိုက်ရိုက်ပြောင်းလဲလို့ရမယ့်အခွင့်အရေးတစ်ခုပေးထားပါတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးကိုရဖို့အတွက်ကတော့ Voting လုပ်ရမှာပါ Voting အများဆုံးဖြစ်တဲ့အပြောင်းလဲကို Developer ကကြည့်ပြီးတော့ In-game ထဲမှာလက်တွေ့ပြောင်းလဲပေးမှာဖြစ်ပါတယ်ဒါကအရင်တော့လိုမျိုးကိုပြောင်းလဲစေချင်တာရှိလို့ရှိရင် customer service ကိုသွားပြောရတာမျိုးမဟုတ်တော့ဘဲနဲ့ in-game ထဲမှာပဲပုံမှန် login ဝင်ပြီးတော့ developer တွေကိုတောင်းဆိုလို့ရမှာဖြစ်ပါတယ်။လောလောဆယ်မှာတော့ option 3ခုပေးထားပါတယ်။အဲ့ဒီရွေးစရာ3ခုကပထမတစ်ခုကတော့ tower ရဲ့ shield ကနေပြီးတော့ကိုရှိခွာရတဲ့ဟာကိုပတ်စံပူရအောင်လုပ်ပေးတဲ့ update ။ဒုတိယမြောက်တစ်ခုကတော့လက်ရည်လော့ရည်ကိုဝယ်မပြီးမရှင်းရှိနေစေဖို့အတွက်တောင်းဆိုထားတဲ့ update ။အဒီယမျိုးတစ်ခုကကြတော့ Aster နဲ့ Strength လို့ခေါ်တဲ့ကိုထည့်ထားတဲ့ item တွေကလက်ကင်းကိုရောက်လာတဲ့အခါမှာ stack ပို့ပြီးတော့ဖြစ်လာမဲ့ update ဖြစ်ပါတယ်။ဒီသုံးခုရဲ့ effect တွေကဘာတွေဖြစ်မလဲဆိုတော့ပထမဦးဆုံးတစ်ခုအနေနဲ့ဂိုးရှိတွေကိုခွာတဲ့အခါပတ်စံပူရမယ့်ဟာကတော့ရိုးရှင်းပါတယ်။ပုံမှန်ကျွန်တော်တို့ဂိုးရှိကိုခွာတဲ့အခါ250ကနေ300ဝန်းကျင်လောက်အထိရကြပါတယ်။အခုအဲ့ဒီဟာကို early game မှာဂိုးရှိခွာတာ900လောက်အထိရဖို့အတွက်တောင်းဆိုတာဖြစ်ပါတယ်။ဒုတိယမျိုးတစ်ခုလိမ့်နေတော့ကိုပွဲပြီးတဲ့အထိရှိစေချင်တဲ့ effect ကကြတော့လိတ်ကလေအာလီဂိမ်းမှာပေါ်မယ်ကျွန်တော်တို့တက်မယ်ပြီးသွားရင်သူ့ရဲ့ကူရောင်းလဲမယ်လဲပြီးသွားရင်ပြန်ပေါ်လာမယ်ဒါပေမဲ့အာလီဂိမ်းမှာပဲလိတ်ကပါတာဖြစ်ပြီးတော့လော့ထွက်လာပြီးတဲ့နောက်ပိုင်းမှာလိတ်ကမရှိတော့ပါဘူးအခုတောင်းဆိုလို့ရမယ့်အပြောင်းလဲကကြတော့လိတ်ကတက်တက်လော့ကတက်တက်ဖြစ်ပြီးအာလီဂိမ်းကလည်းလော့ကြီးကပါလာမယ်လိတ်ကလည်းဘလောက်ပဲတက်တက်လိတ်ဂိမ်းပွဲပြီးတဲ့အဆုံးထိပါလာအောင်လို့တောင်းဆိုထားတာဖြစ်ပါတယ်အဲဒီအမျိုးတစ်ခု Aster နဲ့ Strength လို့ခေါ်တဲ့ဟာကကြတော့ကိုထည့်ထားတဲ့ item တွေဒီနဲ့လိတ်ဂိမ်းကိုရောက်လာတဲ့အခါမှာhero level ပေါ်ကိုမူတည်ပြီးတော့ပို့ပြီးတော့ effect များလာစေဖို့ဖြစ်ပါတယ်။အခုလက်ရှိမှာကျွန်တော်တို့ hero တွေက level 15ဆိုရင်ဆုံးသွားရပါတယ်။အခုကတော့အဲ့လိုမဟုတ်ဘဲနဲ့ level 15မှာမဆုံးပဲ level တစ်ခုတက်တိုင်းတက်တိုင်းမှာကိုယ့်ရဲ့ item တွေကိုယ့်ရဲ့သွေးတွေဓာရီကို stack ဖြစ်စေဖို့အတွက်တောင်းဆိုထားတဲ့အကြောင်းအရာဖြစ်ပါတယ်။လလုံးစဲဒီ feature က advanced server မှာပဲရှိသေးတယ်ဆိုပေမဲ့တေချာပေါ့ official server ကိုရောက်လာမဲ့ feature တစ်ခုပါ။ပရိသတ်ကြီးတို့အနေနဲ့ကိုယ်စိတ်ကြွေးရှက်ပြီးပြောင်းလဲစေခြင်းတဲ့အကြောင်းအရာကိုဗိုလ်တင်ပေးလို့ရမှာပဲဖြစ်ပါတယ်။နောက်ပြီးတော့ဗိုလ်တင်လုံးရတာကအဲ့ဒီ၃မျိုးတည်းတွေမဟုတ်သေးပါဘူး။နောက်ထပ် level အစစ်စစ်ရှိသေးပြီးတော့ level တစ်ခုချင်းစီမှာ in game နဲ့သက်ဆိုင်တဲ့အပြောင်းလဲတွေကိုတစ်ခါတည်းပေးထားပါလိမ့်မယ်။ဒီထဲကမှကိုကရွေးချယ်ပြီးတော့ပေးရမှာပါ။လက်ရှိ advanced server မှာတော့ learning lake ကို tower ထားမယ်ဆိုတဲ့ဟာကဗိုလ်တင်အများဆုံးဖြစ်နေပြီး official server ကိုရောက်လာတဲ့အခါဘယ်ဟာကပုံများမလဲတော့မသိသေးပါဘူး။ကျွန်တော်အနေနဲ့အကြံပေးချင်တာကကြတော့ external strength လို့ခေါ်တဲ့လေဂိမ်းမှာ level တစ်ခုတိုးလာရင်တိုးလာတိုင်းပူပူကျန်းလာတဲ့ effect ကိုပဲပို့ပြီးတော့ရစေချင်ပါတယ်လေဂိမ်းရောက်သွားရင်ဘာလို့လို့ရမလဲမသိပတ်စံတွေကပို့ပြီးတော့အဲ့လိုမျိုးဖြစ်နေတာထက်ဆာရင်ဒီလိုမျိုးလေးတွေ effect လေးတွေတိုးလာတဲ့အတွက်ပို့ပြီးတော့ကစားလို့ကောင်းမယ်လို့ထင်ပါတယ်တော်ကြီးမိုက်တဲ့ in game feature အပြောင်းလဲဖြစ်ပြီး official server ကိုလာဖို့ကလည်းတေချာသလောက်နှီးပါဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့ battle fee အပြောင်းလဲကကြတော့မထင်မရှားဖြစ်နေတဲ့ spare သုံးတဲ့ indicator တွေကိုပို့ပြီးတော့တိုးပေးထားတာပါနောက်ပြီးတော့အရင်ကထက်လည်းစပယ်ရီကိုရှင်းရှင်းလင်းလင်းမြင်အောင်လုပ်ပေးထားပါရယ်အဲ့ဒီထဲကမှအတိသာဆုံးနဲ့အသုံးဝင်ဆုံးဖြစ်လာမှာကတော့ Go ဖြစ်ပါရယ် Go ရဲ့ Scale 1တုံးတဲ့အခါအရင်တုန်းကအလုံးလေးလုံးကိုပဲမြင်ရတာဖြစ်ပြီးစပယ်ကဘလောက်အထိ Bounce ဖြစ်ပြီးခုံသွားမလဲဆိုတာကိုမမြင်ရပါဘူးအခု Advanced Server က Update ပါကကြတော့ Bounce ဖြစ်သွားမယ့်အကွာအဝေးလေးကိုပါမြင်နေရပြီးတော်တော်ကြီးမိုက်တဲ့ Feature တစ်ခုဖြစ်ပါရယ်ဒီလိုမျိုးကို Meshiro တော်တော်များများမှထည့်ပေးမှာဖြစ်တယ်လို့ In-game မှာကောင်းကောင်းအသုံးဝင်အကျိုးရှိမဲ့အပြောင်းလဲပဲဖြစ်ပါရယ်hero တွေကို buff nerf လုပ်နေရုံနဲ့မပြီးဘဲနဲ့ဒီလိုမျိုး in game အပြင်ဆင်နေ in game မှာကစားရတဲ့အတွေ့အကြုံတွေကိုမူတည်ပြီးပြောင်းလဲပေးတာမျိုးကလည်း mobile legend ဘက်ကလုပ်ပေးတင်နေတာကြာပြီပဲဖြစ်ပါတယ်။ကဲဒီနေ့တင်ဆက်ပေးခဲ့တဲ့ update လေးကတော့ဒီလောက်ပါပဲဗျ။ Raider Zero အနေနဲ့ဘယ် feature ကိုကြိုက်လဲဆိုတာ comment မှာပြောပေးခဲ့ပါဦး။နောက်ထပ်လည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းမယ့် update အကြောင်းအရာတွေကိုတင်ဆက်ပေးပါဦးမယ်ဗျ။ဂျာနီသက်တယ်ဆိုရင်တော့ channel လေးနဲ့ page ရှိကိုလည်း like and follow ပြုလုပ်ခဲ့ပါဦး။ HOK Token နေဝယ်ချင်တာပဲဖြစ်ဖြစ် mobile legend diamond နေဝယ်ချင်တာပဲဖြစ်ဖြစ်One Shot 7 Gaming ရဲ့ website မှာရော Telegram မှာရောလာရောက်ဝယ်ယူနိုင်ပါ रे အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါ रे ခင်ဗျာ